Just because he lives.
Yes, so we got no money, don't die, yes, no one does.
ရှင်တော်အတ္တတာကိုရောတ္တတာရွတ်သက်ရှင်နိုင်တော်အတ္တတာဖြစ်ဖို့လုံးလမ်းပြပါမျောလင့်ချက်အမဲ့တော်သူများတွေအားငယ်တော်သူများတွေဤနေဟာမျောလင့်ချက်အတ္တရရှိတော်နေဖြစ်စီပါဒါကြီးဝမ်းမြောက်ရတော်နေဖြစ်စီပါအနာဂတ်ကိုပိုင်ဆိုးတော်ထိုးသခင်ကိုမျောခြင်းချင်းအားဖြင့်အနာဂတ်ကိုရှင်ဆိုင်ရတော်သူများအနာဂတ်အတွက်စိတ်ချမှုရှိတော်ယုံကြည်သူများဖြစ်ဖို့လုံးမှာကိုဘုရားကောင်းချီးပေးပါလမ်းပြဖို့